လုံးမဲမင်္ဂလာပါ UK Match T ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်ကအင်္ဂလန် Premier League ကဂျားရက်တီမှာလည်းဆက်ကစားဖို့ရှိတယ်ပြီးခဲ့တဲ့ weekend တုန်းက FA Cup ပွဲစဉ်တွေကစားခဲ့လို့ Premier League ပွဲတွေကိုဂျားရက်မှာဆက်ကစားမယ်ဂျားရက်မှာတော့ထူးခြားတာကအင်္ဂါနေ့ကပွဲအပြင်ဗရူးနေ့မှာတော့9ပွဲကန်ဖို့ရှိတယ်ဇယားထိပ်က Manchester United ရဲ့ပွဲအပြင် Leicester City ရဲ့ပွဲလည်းရှိတယ်ပွဲရောကစားထားတဲ့ Everton အပြင် Chelsea တို့ရဲ့ပွဲကောင်းတွေလည်းရှိတယ်ဒီတစ်ပတ်အတွင်းကန်မဲ့ဗရူးနေ့မှာကန်မဲ့ပွဲစဉ်တွေကိုကြည့်ရင်အစောပိုင်းမှာ2ပွဲကန်ဖို့ရှိတယ်ပထမပွဲကတော့ Burnley နဲ့ Aston Villa Chelsea နဲ့ Wolverhampton တို့ရဲ့ပွဲပါဆိုတော့ Chelsea နဲ့ Wolverhampton ပွဲအကြောင်းပြောရင် Frank Lampard က Premier League ရဲ့နောက်ဆုံး10ပွဲမှာ9ပွဲရှုံးထားတယ်ဒါပေမဲ့ဟိုတနေ့က FA Cup မှာတော့ Luton Town ကိုပြန်ပြီးနိုင်ထားတာပါ Wolverhampton ကလည်း FA Cup မှာနိုင်ပွဲရထားတယ်ဆိုတော့ဒီနှစ်သင်းက Premier League မှာပြန်တွေ့တော့မယ်သူတို့နှစ်သင်းကအဖုံကနှစ်သင်းလုံးတော်တော်လေးကိုရုန်းကန်နေရတယ် Chelsea ဆိုရင် Fulham တစ်သင်းနဲ့ကိုပဲနိုင်ပြီးတော့တောက်လျှောက်ရုန်းကန်နေရတဲ့အချိန် Wolverhampton ကလည်းတောက်လျှောက်ရုန်းကန်နေရတယ်သူတို့မှာ2ပွဲတည်ပဲကြတယ် Spurs ကိုတည်ရင် Brighton ကိုတည်ကြတာကလွှဲရင်ကျန်တဲ့ပွဲတွေ3ပွဲရှုံးထားတယ် Chelsea ကတော့ Arsenal Man City နဲ့တစ်ဖက်က Leicester City ပေါ်အသင်းကြီးတွေကိုသူရှုံးထားတယ်ဆိုတော့သူတို့နှစ်သင်းတွေ့တဲ့အခါမှာ Chelsea အနေနဲ့ရော Wolverhampton ကိုဘယ်လိုရှိမလဲပထမအကြော့တုန်းက Chelsea ကတကိုးတဲ့နဲ့ဥဆောင်နေရင်က Wolves ကနောက်ကလိုက်ကစားပြီး2ဂိုးနဲ့နိုင်တယ်သူပြည့်နောက်ဆုံးမိနစ်မှာ Pablo Neto ရဲ့နောက်ကျဂိုးက Chelsea ကိုရှုံးသွားစေတယ်ဒီနှစ်သင်းကပြီးခဲ့တဲ့ရာသီမှာတုန်းက Wolves ကွဲမှာ Chelsea က 5-2 နဲ့သူရဲ့ Stamford Bridge ကွဲမှာတော့2ဂိုးပြတ်နိုင်ထားတယ်ခြေစွမ်းရကြည့်ရင်တော့ Chelsea ကပိုကောင်းတယ် Wolverhampton ကတော့ struggle ဖြစ်နေတာမှန်ပေမဲ့ Wolverhampton အသင်းကအခုတိုက်စစ်ပိုင်းမှာ William Jose ကိုခေါ်ထားတဲ့အတွက်တိုက်စစ်ပိုင်းမှာအပြောင်းလဲတွေ့ရနိုင်တယ်ကစားပုံကောင်းပေမဲ့ဒီရာသီမှာ Wolverhampton ရဲ့ခြေစွမ်းကလုံးဝကိုစိတ်ချရမှုမရှိဘူး Chelsea ကလည်း Lampard အနေနဲ့ဇက်တိုက်နိုင်ပွဲပျောက်နေတဲ့ဟာတွေကိုအဆုံးသတ်ဖို့လိုအပ်တဲ့ကြောင့်အင်ကွင်းမှာတော့အမားခံမှာမဟုတ်ဘူး Lampard ရဲ့အသင်းကဟိုတနေ့ကဆိုရင် Tammy Abraham ထွေရလို့ဒီပွဲက Tammy Abraham ပြန်ပါဖို့ရှိလို့ဂိုးသွင်းချေကောင်းနေပြီးတော့ခြေစွမ်းထက်နေတဲ့တစ်ဖက်က Mason Mount နဲ့အတူကွင်းလေတွေလည်းအပြောင်းလဲဖြစ်လာနိုင်တယ်ဟိုတနေ့ကကစားခဲ့တဲ့ပွဲမှာ Rich Chain ကစားပြီးတော့ Emerson ကစားပေမဲ့ဒီပွဲမှာတော့ Chilwell ပြန်ပါလို့ရှိပြီးတော့ Thiago Silva နဲ့ Rudy ကအတွဲလဲပွဲထွက်လာနိုင်တယ်ဂိုးမှာတော့ Kepa Arrizabalaga မဟုတ်တော့ဘဲနဲ့ Edouard Mendy ကစားဖို့ရှိပြီးတော့တိုက်စစ်ပိုင်းမှာတော့ခမိုင်းရခတ်တယ်ဗျတိုက်စစ်ကအခုလောစမှာ Hakan Ziyech နဲ့ maybe Christian Pulisic ကစားမလား Timo Werner ကစားမလား Timo Werner အနေနဲ့တော့ယုံကြည်မှုတော်တော်ကိုကြာဆင်းနေပေမဲ့ဒါသူ့အနေနဲ့ကစားတာကမစိုးဘူးဗျကစားပုံကောင်းတယ်တောင်မှမှာကစားပုံကောင်းပေမဲ့သူဟာဂိုးသွင်းတဲ့အပိုင်းကလွဲရင်ကျန်တာအကုန်ကောင်းတယ်ဒါယုံကြည်မှုပျောက်ဆုံးနေလို့လည်းပြောလို့ရတယ်ဆိုတော့အဲ့ပွဲက UK စံတော်ချိန်ညနေ6နာရီမှာကန်မယ်မြန်မာစံတော်ချိန်ဆိုရင်တော့7နာရီခွဲမှာကန်မှာပါတစ်ချိန်တည်းမှာပဲ Burnley နဲ့ Aston Villa ရဲ့ပွဲလည်းရှိတယ် Villa အနေနဲ့ပွဲရော်တွေအများကြီးတဲမှာခြေစွမ်းလည်းထပ်နေဟိုတနေ့က Newcastle ကို2ဂိုးပြတ်နိုင်တယ်လက်ရှိမှာလည်းသူတို့ကပွဲရော့ပွဲတွေကိုတွက်လိုက်လို့ရှိရင် Villa ဟာလည်းထိတ်ကအသင်းအနေနဲ့အတူအပြိုင်ရှိနိုင်တယ်ဆိုတော့ Aston Villa အသင်းအနေနဲ့ရော Burnley ကိုရှင်နိုင်ပါမလားပြီးခဲ့တဲ့ရာသီတွေ့ထားတဲ့နှစ်ကြော်လုံးမှာတော့ Burnley ကွင်းမှာ Villa နိုင်ပြီးတော့ဗီလာကွင်းမှာပြေချထားတယ်လက်ရှိဒီနေ့ရာသီ Dean Smith ရဲ့အသင်းကနံပါတ်1ခံစစ်ရန်ကောင်းတယ်နံပါတ်2တိုက်စစ်ကလည်းဂိုးသွင်းစွမ်းရည်ရှိတယ်ဂိုးပေါက်ပြောင်းနေတဲ့ Oli Wigan ဂိုးပြန်သွင်းထားနိုင်လို့တစ်ဖက်မှာလည်း Bertrand Traore အပြင် Ross Barkley လည်းပြန်ပါပြီဆိုတော့အင်ရှင်ဖြစ်တဲ့ Burnley အသင်းအတွက်ခက်ခဲနိုင်တယ်ဒါပေမဲ့ခက်တာက Burnley ကလည်းတော်တော်လေးကောင်းနေတယ် Burnley ကဘာလို့ကောင်းလဲဆိုရင် Liverpool ကိုအဝေးကွင်းမှာနိုင်ဟိုတနေ့က FA Cup မှာ Fulham ကိုလည်းနိုင်ထားတယ်ဆိုတော့သူတို့နှစ်သင်းထိပ်တိုက်တွေ့ထားတဲ့မှတ်တမ်းရတော့ Burnley ကတပွဲပဲနိုင်ထားတယ်ဒါပေမဲ့အဲ့ပွဲကိုအဝေးကွင်းမှာသူတို့နိုင်ထားတာခြေစွမ်းရအကြည့်ရင်တော့ Burnley ရဲ့လက်ရှိဖုန်းနဲ့ Villa ရဲ့ဖုန်းကတိတ်မကွာဘူး Burnley ကတော့နောက်ဆုံး9ပွဲမှာ2ပွဲနိုင်ထားတယ် Villa ကလည်းနောက်ဆုံး9ပွဲမှာ2ပွဲနိုင်ထားတယ်ခြေတိတ်မကွာဘူးဒါပေမဲ့ပို organize ကြတာကနှစ်သင်းလုံးကခံစစ်ပိုကောင်းမယ် Burnley ကတော့နည်းနည်းလေး physical game ပိုဆန်နေဗျဒီပွဲကလည်း Chelsea နဲ့အတူမြန်မာစံတော်ချိန်ည7:00နာရီခွဲမှာကမ်းမှာပါနောက်ထပ်တစ်ပွဲကတော့ကျွန်တော်တို့ UK စံတော်ချိန်ည9:00နာရီခွဲမှာကမ်းမယ်မြန်မာနိုင်ငံမှာဆိုရင်တော့2နာရီမှာကမ်းမဲ့ပွဲက Brighton နဲ့ Fulham ပါတန်းစင်းဆုံးကအသင်းတွေအတွက်တကယ်ကိုအရေးပါတဲ့ပွဲပါထူးသဖြင့် Fulham နေနဲ့ FA Cup မှာလည်းရှုံးထားတယ် United ကိုလည်းရှုံးထားတဲ့အခါမှာယုံကြည်မှုကျဆင်းတဲ့အချိန်မှာ Brighton နဲ့တွေ့ရမှာပေါ့နှစ်သင်းလုံးအတွက်ကဘာမဆိုဖြစ်နိုင်တဲ့ပွဲပါနောက်ထပ်တစ်ပွဲကတော့ UK စံတော်ချိန်ည8:55မြန်မာစံတော်ချိန်နနက်2:45မှာကမ်းမဲ့ပွဲက Everton နဲ့ Leicester City Manchester United နဲ့ Sheffield United ပါဆိုတော့ Everton နဲ့ Leicester City ရဲ့ပွဲအကြောင်းကိုအရင်ဆုံးပြောကြည့်မယ်ဆိုရင်တော့ခြေသိပ်မကွာတဲ့နှစ်သင်းပါ Leicester က Jimmy Vardy မပါလို့ရုန်းကန်နေရပေမဲ့ James Maddison တို့ Yuli Tielemans တို့နဲ့ခြေစွမ်းထပ်နေစီတယ်တစ်ဖက်က Everton ကလည်း Dominic Calvert-Lewin ပြန်ပြီးဂိုးပေါက်ပြန်တွေ့ထားတယ်သူတို့နှစ်သင်းတွေ့ထားတယ်ပထမအကြော့တုန်းက Leicester ကွင်းမှာတော့ Everton က2ဂိုးပြတ်နဲ့နိုင်ထားတယ်ဒီပွဲကလည်းပွဲကောင်းတစ်ပွဲထဲမှာပါ
ပါတယ်ဘာကြောင့်လဲဆိုတော့နှစ်သင်းလုံးအတွက်ကချန်ပီယံလိဝင်ခွင့်ဆိုတဲ့မျှော်လင့်ချက်ရှိတယ်နှစ်သင်းလုံးအတွက်ချမ်းရှိလို့တကယ်လည်းအကျိတ်နဲ့ရှိတယ်သူတို့နှစ်သင်းတွေ့လို့ရှိရင်အပြန်လာနိုင်ပွဲတွေရပါမယ်ဒီနေ့ရာသီမှာတော့ Everton ကအဝေးကွင်းနိုင်ထားတယ်လက်ရှိနေထားရ Everton အသင်းမှာလူစုံပြန်ပါပြီး James Rodriguez အပါဝင်တိုက်စစ်ပိုင်းမှာလည်း Dominic Calvert-Lewin လည်းဒဏ်ရာကနေပြန်ကောင်းပြီးပြန်ကစားနေပြီ Leicester City မှာတော့ Jamie Vardy မပါလို့ Iheanacho နဲ့ပွဲထွက်နားနိုင်တယ် Brendan Rodgers တယောက်ဘယ်လိုပုံစံနဲ့ပြင်ဆင်မလဲဆိုတာကြည့်ရမယ်ဒီနေ့သင်းက head to head ရကြည့်ရင်ရော performance ရကြည့်ရင် Leicester ဟာနောက်ဆုံး9ပွဲမှာ3ပွဲနိုင်2ပွဲတည်ကြပြီးတော့ Everton ကနောက်ဆုံး9ပွဲမှာ4ပွဲနိုင်2ပွဲရှုံးထားတယ်ခြေစွမ်းရကြည့်ရင်တော့နှစ်သင်းလုံးကတကယ်ကိုတည်ငြိမ်တဲ့အသင်းတစ်သင်းတကယ်ပဲ 50-50 ပဲဗျ Leicester ကလည်းအဝေးကွင်းကောင်းတဲ့အသင်းပြီးပြီး Everton ကိုကောင်းကောင်းဒုက္ခပေးနိုင်စွမ်းရှိသလို Everton ကလည်းအိမ်ကွင်းရလက်ကောင်းတဲ့အကြောင်းတကယ်ပွဲကြီးပွဲကောင်းကိုကြည့်ရမှာပါမြန်မာစံတော်ချိန်နနက်2:45ပါတစ်ချိန်ထဲမှာကံမဲ့နောက်ထပ်ပွဲက Manchester United နဲ့ဇီယာအောက်ဆုံးက Sheffield United ပါပုံမှန်အားဖြင့်ဒီပွဲဟာ United အတွက်အမတန်လွယ်ကူတယ်လို့ပြောလို့ရတယ်ဒါပေမဲ့သတိထားရမှာက Sheffield ကတန်းစင်းဆောင်ကအသင်းဖြစ်လို့အရန်ကိုရုန်းကန်နေရတာပါခြေစွမ်းရကြည့်ရင်တော့ United ကိုအဝေးကွင်းကနေခုခံပိတ်ဆို့တောင့်ခံနိုင်တဲ့အစွမ်းမရှိပါဘူး။ဘာကြောင့်လဲဆိုတော့ Manchester United က Liverpool ကိုပူပူနွေ့နွေ့တပွဲတပွဲနိုင်ကစားထားလို့ရလက်အရန်ကောင်းနေတယ်။ဒါပြီးရင်သူတို့က Emirates ကွင်းမှာ Arsenal ပွဲသွားကန်ရမှာရှိလို့အဲ့ပွဲအတွက်သူတို့ maybe ကစားမအချို့ခြံကောင်းခြံနေတယ်။ဘာကြောင့်လဲဆိုတော့ကစားမအချို့ကိုလည်းသူတို့အနာပေးဖို့လိုအပ်တဲ့အတွက်ကြောင့်ဒီပွဲမှာတော့ social အနေနဲ့အပြောင်းလဲတချို့ကိုမြင်တွေ့ရနိုင်တယ်။ဒါပေမဲ့ခြေစွမ်းရကြည့်ရင် United ဟာအများကြီးကောင်းပါတယ်။ပထမကြော Sheffield ကွင်းမှာ 3-2 နဲ့နိုင်ထားလို့ပြီးခဲ့တဲ့ရာသီနှစ်ကြောမှာတပွဲတပွဲနိုင်ထားပါတယ် United ဟာရာသီအစပိုင်းမှာဒါအင်ကွင်းရုန်းကန်နေရပေမဲ့နောက်ပိုင်းမှာတော့အဝေးကွင်းအင်ကွင်းအားလုံးဟာတကယ့်ကိုကောင်းနေတဲ့ခြေစွမ်းမျိုးကိုတွေ့ရတာပါ Bruno Fernandes ကလည်းဟိုတနေ့က Liverpool နဲ့ပွဲမှာအနိုင်ကို free kick သွင်းခဲ့သလိုတောင်ပန်ကစားမ Mason Greenwood ရော Marcus Rashford ကိုဂိုးပေါက်တွေ့ထားတယ် Edison Cavani ကကန်ဆိုပြီးဂိုးတိုင်ထိသွားလို့ဆိုတော့ United တိုက်စစ်ကတကယ့်ကိုယုံကြည်မှုအပြည့်ရှိနေတယ်တစ်ဖက်မှာ Sheffield အနေနဲ့ Chris Wilder ကဒီပွဲမှာဂိုးပြတ်မရှုံးအောင်ကိုပဲလိုအပ်တယ် Manchester United အတွက်တခုပဲရှိတာက Premier League မှာသူတို့ title race အတွက်အရေးပါတဲ့အချိန်မှာသွင်းဂိုးတွေကလည်းအရေးပါတယ်။ဘာကြောင့်လဲဆိုတော့ Manchester City ရော Liverpool ရော Tottenham ရော Leicester အားလုံးကသူတို့အသင်းတက် goal difference ပူတာထားတဲ့အတွက်ဒီနေ့ပွဲမှာအနိုင်3မှတ်သာမကရသလောက်ဂိုးသွင်းပြီးတော့သူတို့ goal difference ကွာဟမှုကိုကတ်ရမယ်။ဒါ United အတွက်တကယ်ကိုအရေးပါတဲ့အချက်ခြေစွမ်းရကြည့်ရင် United ကဘယ်သူနဲ့ပဲထွက်ပါ Sheffield ကိုနိုင်ဖို့မခတ်ဘူး။ဘာကြောင့်လဲဆိုတော့ Sheffield ကိုယ်တိုင်ကရုန်းကန်နေရသလိုယုံကြည်မှုလည်းတော်တော်ကိုနည်းနေတယ်။သူတို့ Newcastle ကိုနိုင်တာကလွဲရင်အဲ့ပွဲကလည်းတယောက်ထုတ်ခံရလို့သူတို့နိုင်သွားတာ performance ရကြည့်ရင်လက်ရှိနေထားရ Manchester United ကိုဘလို့မှကိုမရှိနိုင်ဘူး Ole Gunnar Solskjaer အနေနဲ့အရန်ကစားမတွေနဲ့အပြောင်းလဲတွေအများကြီးလုပ်ပြီးတော့ဒီပွဲကိုပွဲထွက်သည့်တိုင်အောင်အိမ်ကွင်းမှာတော့နိုင်3မှတ်ကလွဲပြီးကျန်တာရဖို့မရှိဘူးခြေစွမ်းရရောစိတ်တဲ့ပိုင်းဆိုင်ရာရရောလက်ရှိနေထားရအဆအဆရကွာပါတယ်မနစ်က Sheffield ဆိုရင်တော့ခံစစ်ပိတ်ဆို့ပြီးတော့ကာကွယ်သွားနိုင်ပေမဲ့ဒီနေ့ Sheffield ကတော့ဘလို့မှမရှိနိုင်ပါဘူး United ကအခုလောလောဆယ်မှာ clean sheet အများကြီးမရထားပေမဲ့သူတို့တိုက်စစ်ကတော့တပွဲကိုပြန်ပြ2ဂိုးနီးပါးသွင်းနေတဲ့အချက် Sheffield ကိုယ်တိုင်ကလည်းတပွဲပြန်ပြဂိုးတွေကအများကြီးပေးနေရတဲ့အချက်ကကွာခြားမှုရှိတယ်အင်ရှင်လည်းဖြစ်တဲ့ Manchester United ပဲဖိုးတန်အနိုင်3မှရသွားနိုင်တယ်အဲ့ဒီပွဲကမြန်မာစံတော်ချိန်နနက်2:45မှာကမ်းပါပါဆိုတော့ဒါဘရိုးနေ့မှာတော့ Brighton နဲ့ Aston Villa ရဲ့ပွဲ Chelsea နဲ့ Wolverhampton ရဲ့ပထမပွဲဒီနှစ်ပွဲကမြန်မာစံတော်ချိန်ည7:00နာရီခွဲပါပြီးတော့မှ Brighton နဲ့ Fulham ရဲ့ပွဲရှိတဲ့ Manchester United နဲ့ Everton ရဲ့ပွဲက2:45မှာကံမှာဖြစ်ပါတယ်ဒါဒီပွဲတွေကိုတော့ထူးထူးခြားခြားဒီတစ်ပတ်ပွဲစဉ်ခြားပွဲတွေအားလုံးကိုဗြိတိန်မှာ BT Sport ကအဓိကစပွန်ဆာပေးတာပြီးတော့လက်ရှိမှာတော့ Manchester United နဲ့ Everton, Leicester City, Chelsea တို့ရဲ့ပွဲအပြင် Aston Villa ရဲ့ပွဲကလည်းတကယ်ပွဲကြီးပွဲကောင်းတွေပါပြည်သက်တွေအနေနဲ့တော့ဘယ်လိုမျိုးမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ